cái đi khá cho nó lấy làm mà để khen là đó Adobe Indesign bắt tay video của nó số ba đó đi mà cho nó đó nhưng mà sao vậy mà xem nhưng mà phong sao rồi mà tôi vui bây giờ mà thế đấy mà đi debut ngay sẽ có art house phong rồi vậy mà thì video đó trả lại của nó tại vì đó sai vậy vậy mà từ phong chỉ ở đây rồi đi nhà mà cái lô ra rồi nó cô chó mấy bạn nó cái đó thì mình mà lôi giấy mà ông mà anh lấy lôi giấy mà xem đó cái mi đó anh lấy phong của tôi về bây giờ mà thế này xin đi nhà lên mà time newsroom Times newsroom Times newsroom thì nhà má thì dễ vào mà của nó thì mình khi bảo bỏ chỉ thế luôn chứ này control ya minus ya thế luôn ya đấy control ya plus ya chỉ về luôn ya đấy about station này sẽ nó thì mouse bỏ huy lên này bây giờ bỏ ya out ya thế luôn ya cái đó chứ nào thếเขาဒီမှာမြန်မာလိုထဲရေးရှင်တယ်ဆိုရင်တော့မြန်မာလိုတော့ရွေးပြရမယ်နော်ဒီ the view this is shit others ဒီမှာတက်ပုံဆိုင်ဘာညာပဲနော်ကဲမြန်မာလိုပြင်အင်္ဂလိပ်လိုပြင်ရေးမယ်ဆိုရင်တော့ဒီနေရာမှာပြင်ပြီးတော့အင်္ဂလိပ်လိုပြင်ရွေးနော်အဲ့ခါကျတော့အချင်းရွေးကြာတာပေါ့နော်အင်္ဂလိပ်မြန်မာရွေးနေတာနဲ့ပဲအချိန်တွေအများကြီးကြာတော့ဒါကြောင့်ဒီ software တစ်ခုမှာချွန်းချက်အနေနဲ့ရှိတဲ့ဆိုတဲ့သဘောမျိုးမဟုတ်ပါဘူးတကယ်တော့ကျွန်တော်တို့တွေဒီ shortcut လေးတွေနဲ့တော့ဖို့အတွက်သူ့မှာ character style ဆိုတာရှိတယ်ဒါကတော့အရင်ဆုံးကျွန်တော်တို့ဒီမှာအင်္ဂလိပ် font ကိုအရင်ရှာတယ်နော်တော်တော့အလိုရှုပ်တဲ့ဒီလိုပုံစံမျိုးတွေလုပ်နေရတယ်ပေါ့နော်ဒီမှာ Times New Roman ဒီမှာတိုင်ဖုန်းပညာကိုလည်းနေရှေကိုတုံးပညာနေခွန်တော့ဒီနော်ဒီကောင်ကတော့ shortcut ထည့်ထားတာပါph ကိုရေးလိုက်တာနဲ့နော်အဲ့ဒါခေါ်လိုက်လို့ရှိရင်သူကသူပညာကိုလည်းနေကိုတုံးနေခွန်တော့ပါညာရတော့တယ်ပေါ့နော်ကြက်တာဆိုရင်အင်္ဂလိပ်တလေးမြန်မာတလေးအင်္ဂလိပ်တလေးရိုက်မယ်မြန်မာတလေးအင်္ဂလိပ်တလေးရိုက်တဲ့အခါမှာအဲ့လိုမျိုးတွေသွားရွေးပင်နေရလို့ရှိရင်အဆင်မပြေဘူးเนาะအဲ့လိုမျိုးဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ကအဲ့လိုမျိုးတော့ရွေးပင်နေရလို့ရှိရင်အဆင်ပြေဘူးเนาะကျွန်တော် shortcut အနေနဲ့တော့ထားမှသာလျှင်ကျွန်တော် shortcut keyboard ပေါ် shortcut နှိပ်လိုက်တာနဲ့တခါတည်းကိုလိုချင်တဲ့စာလေးတွေကိုရိုက်ထည့်လို့ရမယ်နော်ဒီမှာကိုလိုချင်တဲ့ဖောင်းတွေကိုလည်းဒီမှာရွေးပြီးတော့ယူလို့ရတယ်ဥပမာဆိုပါဆိုဝင်းတောင်ကြီးနော်ဝင်းတောင်ကြီးဖောင်းနဲ့ရေးချင်တယ်ဥပမာနေပေါင်းတာပါညာပေါ့နော်ပြီးရင်ဒီနေရာမှာ time newsroom နဲ့ time newsroom နဲ့ဒီ news နေ့တိုင်းလည်းရေးလို့ရတယ်နော်ဒီ Adobe Indesign မှာ for you နော်အဲ့လိုမျိုးလေးရေးပေးလို့ရတယ်သို့မဟုတ်ဒီလိုမျိုးမဟုတ်ဘဲနဲ့ကျွန်တော် shortcut အနေနဲ့ပဲလုပ်မယ် time newsroom ရဲ့နောက် win တောင်ကြီးရဲ့ဆိုပြီးတော့ကျွန်တော်တို့ရေးထားပေးမယ်နော် type ကနေပြီးတော့ character style မှာဒီဘက်မှာဒီနားလေးကိုနှိပ်ပါမယ်ပြီးရင် new character styles
new character style မှာ style name ကိုအရင်ဆုံး English လို့ပဲပေးလိုက်ပါမယ် ENGLISH English based on နာမည်ထားလိုက်နော် shortcut ကEnglish ဆိုတော့ Control Shift E နော် Control ရယ် Shift ရယ် E ရယ်မရဘူးနော်ဒါဆိုရင် Control ရယ် Shift ရယ်1ရယ်Control ရယ် Shift ရယ် number 1ရယ်ဆိုပြီးတော့ assign လုပ်လိုက်မယ် current assign to current assign to ဆို and assign ဆိုတာလွတ်တာပေါ့နော်လွတ်တယ်ဆိုရင်ကျွန်တော်တို့ဒီကောင်အင်္ဂလိပ်စာရိုက်မယ်ဆိုရင်ဒီကောင်လေးသုံးလို့ရတာပေါ့နော်သုံးလို့ရတယ်ဒီအဲ့နေရာမှာ time news roman စိုက်ရ20အမှ reset to base တို့ပါလို့ရှိရင်နောက်ပြီးတော့ဒီနေရာမှာကိုလာရွေးပေးမှာပေါ့နော် general apply style to selection နောက်ဒီနေရာမှာtime news times new roman now reset to base နော် reset to base ဆိုတာကျွန်တော်ဒီကောင်အရင်ဆုံးရွေးလိုက်တယ်style setting ရှိမယ်ပြီးရင်တော့ဒီနေရာလေးတွေမှာပါတယ်လုပ်လို့ရတယ်လေဆိုရင်basic character format မှာခုနကကျွန်တော်တို့ general မှာ shortcut ထည့်ထားပြီးတော့ရင်နောက်ပြီးတော့ basic character format ကိုဝင်တယ် font family ကကိုလိုချင်တဲ့ font ကိုရွေးဒီနေရာမှာရွေးပေးပါနော်ကိုလိုချင်တဲ့ font တွေကိုဒီနေရာကနေပြီးတော့ basic character format တွေကနေပြီးတော့ရွေးပေးကျွန်တော်ကဒီနေရာမှာဒီ times new roman font ကိုရွေးပါမယ် times new roman font ဒါဆိုရင်ဒီနေရာမှာရောက်သွားရင် regular ပုံမှန်အနေထားဖြင့်ပဲထားပါမယ်ပြီးမှကိုလိုချင်သလိုပြည့်လို့ဆောင်လို့ရတာပေါ့နော် size မှာကြတော့ဒီကောင်18လောက်ထားလိုက်ပါမယ်18 crowning ကတော့နည်းပဲထားပါမယ် kids မှာ normal ထားလိုက်ပါမယ်ကျွန်တော်ဒီ leading မှာကြတော့ auto tracking 0ပဲထားလိုက်နော် position normal နော်ဒီတိုင်းပဲထားပါမယ် advanced character format horizontal scale vertical scale မလို့တော့ပါဘူး general ကိုပြင်တော့ပါမယ်ဒီမှာကိုရွေးထားတဲ့အရာလေးတွေကိုဒီမှာအကုန်လုံးတွေဒီမှာလိုက်ပြီးတော့ဒီမှာမှတ်ထားပေးတယ် style ဒီမှာနော် character style ဒီမှာပြီးရင်တော့ကျွန်တော်တို့က okay နေလိုက်နော်ဒါ English shift control shift number ဆိုတာဒါ English ကဲဒါနောက်ထပ်တစ်ခုယူပါမယ် new character style နော် new character style ဒီ style name ဆိုတဲ့နေရာမှာမြန်မာမြန်မာနောက်ထပ်ကိုပေးချင်တဲ့နာမည်ပေးလို့ရတယ်ဝင်းတောင်ကြီးနော် WANGY ဝင်းတောင်ကြီးပေါ့နော် based on name shortcut က control shift 2shortcut assign ဆိုတာလွတ်တယ်ဆိုတာပေါ့နော် reset to base နောက်ပြီးတော့ basic character format ဒီနေရာမှာကိုလိုချင်တယ်ဖောင်းကိုရွေးပေးနော်ပြီးရင်တော့ regular size မှာတော့ select ပဲထားပါမယ် chronic none ဒီမှာ case မှာ normal leading 0 မှာ auto tracking မှာ 0 position normal ပြီးရင်တော့ဒီ okay နေပါနော်general ဒီမှာကိုရွေးလိုက်တဲ့အရာလေးတွေဒီမှာရှိနေတယ် okay နေလားကဲဒါဆိုရင်ကျွန်တော်ဒီကောင်လေးအကုန်လုံးကိုဖြတ်လိုက်နော်ဖြတ်လိုက်ပြီဥပမာကျွန်တော်တို့ကအရင်ဆုံးဒီမှာကြတော့ interview 50ခွန် art house ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကcharacter style ထဲမှာဒီ character style ထဲမှာအင်္ဂလိပ်လိုရေးမယ် control shift number 1အဲ့ဒါဆိုရင်သူက automatic ကိုဒီကပြောင်းသွားပြီပေါ့နော်မှာဒီကောင်းလား how are you ဒီ
ပြန်မြန်မာလိုရေးပါမယ်ဒါအင်္ဂလိပ်လိုဖြစ်နေတယ်မြန်မာလိုရေးပါမယ်ဝင်းတောင်ကြီး control shift num 2 control shift num 2ကဲဒါဆိုရင်ဝင်းတောင်ကြီးပြောင်းသွားဝင်းတောင်ကြီးဖောင်းကဆေးလေးနဲ့သူက automatic ပြောင်းသွားလေကောင်းလားဒီလိုပေါ့နော်ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုဒီတိုင်းအသုံးပြုလို့ရတယ်ဒါဆိုရင်ဒီနေရာလေးမှာ new character style အကြောင်းကိုရှင်းပြတာပေါ့နော်ဒီမှာ delete style မလိုချင်လို့ရှိရင် delete style လုပ်လိုက်နော်ဒီဘက်မှာဆိုရင် duplicate style low character styles နော်အများကြီးရှိတယ် low all text style နော်ဒါနောက်ထပ် plugin လေးတွေလည်းရှိပြီးတော့အသုံးပြုလို့ရတယ်ဆိုတော့အကြောင်းရင်းဖြစ်တယ် style option ထဲမှာလည်းအများကြီးရှိပါသေးတယ်ဒီနေရာမှာအောက်မှာပေါ့နော်underline option တို့ပါလို့ညတော့နော်နောက်ထပ်ဒီနေရာလေးမှာပါတယ်ရှိတယ်လဲ style option breaking link to style low character style or load all text style select all and use new style group copy to group new group from style sort by name small panel row နော်အဲ့နေရာမှာကျွန်တော်တို့ကဒါဆိုရင်ဒီ new character style နဲ့ပတ်သက်ပြီးတော့လောက်တက်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ကျောင်းသားရဲ့အနေနဲ့အလုံးအဆင်ပြေကြပါပြီပေါ့နော်